မမပန်းကြိုက်တယ်နော်မမရွာကြတော့ပန်းတွေလည်းအများကြီးမရှိဘူးကျွန်တော်အိမ်ကောင်းကောင်းဝင်နေရင်မမကိုပန်းတွေအများကြီးစိုက်ပေးမယ်နော်ကျွန်တော်နေတဲ့ကျွန်းသီရိရွာတောင်မြင်ကနေမမရှိတဲ့ပကံကိုလှမ်းကြည့်လိုက်တိုင်းမမကိုကျွန်တော်သတိရတယ်ကျွန်တော်ရှင်သန်ဖို့ခက်ခဲတဲ့နေရာဆိုလို့တနေရာပဲရှိတယ်၆သူနင်းလို့တော့မဟုတ်ပါဘူးအမြင့်ကုတ်တွေလို့မရနိုင်တော့အောင်နူးညံ့လို့မမကိုပြန်လှည့်မကြည့်နဲ့ဆိုတော့မဖြစ်နိုင်ဘူးမြမကျွန်တော်ပြောရှင်မှုကမမရှိတဲ့ပကံမျိုးလေးမှာကြံနေခဲ့တာလေမမကိုပြန်လှည့်မကြည့်ရင်ကျွန်တော်ပြောရှင်မှုကိုကျွန်တော်ပြန်လှည့်မကြည့်လို့ဖြစ်သွားမှာပေါ့မမရဲ့မမဒီကနေ့ကြတွေဖူးရင်ကျွန်တော်ခုမပေးနိုင်တော့ဘူးဆရာမပုံညခင်လက်ကြံလာရောNe mang quê nhu yên, mô nhạc mang yê huê Mô mi yê anh em huê phá mê Chê lý rì gu xê yê, trùy bán lù thà mê Chào sê trùy phê thà quê Ne mang quê nhu yên, mô nhạc mang yê huêAnh em huy phá mê Chê lý rì gu xê yê Thuy bái lù thà mê Châu sư trùy phê thà quê